မင်္ဂလာပါကျမအကြောင်းစံကောအကြောင်းမှာပညာသင်ကြားနေတဲ့သူဖြစ်ပါတယ်ဆရာမတွေကအရန်သဘောကောင်းပါတယ်ကျောင်းမှာအားကစားဖို့ရတဲ့ရှေ့အတွက်အရန်ပြောဖို့ကောင်းပါတယ်လာခဲ့ပါဆရာမဒီကဆရာမကတော့ကျောင်းသတ်မှတ်ဆရာမဖြစ်ပါတယ်မင်္ဂလာပါကျမက小早川ဆရာမပါစံကောကျမကျဆိုပါတယ်